အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့ဆရာဆွေတက်ပြဟောင်းမဲပြပစိုးတွေ့ဆုံဆွေးနွေးကိုလက်မခံမဲ့အတိုင်းပြည်သည့်အတွင်တန်အစ် assistant အစ်ကို KNU ကဦးတည်သွားနေပြီဟုဆိုတဲ့သတင်းကြောင်းရာတွေနဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမှာကတော့ကျန်းဖတ်ဆရာဆွေတွေ့ခွဲအုပ်ချုပ်ရေးနဲ့အယောင်ပြဆေးဆက်ညှိနှိုင်းရေးတက်ပြဟောင်းနဲ့မဲပြပစိုးကိုလက်မခံမဲ့အတိုင်းပြည်အစ်ကအထွေထွေအသစ်စနစ်တွေကို KNU ကဦးတည်သွားနေပြီဖြစ်ကြောင်း KNU မြို့သားစီရင်ဘဟုလုံးမှုဆောင်ဘရိုစော်တော်နီကပြောဆိုပါတယ်။အမျိုးသားညီညွတ်ရေးဆိုရအန်ယူချင်းနဲ့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC ရောအောက်ကစားချနေပူးတွဲထုတ်ပြန်လိုက်သည့်နယူးတော်လင်ရေးတီအာနာရှင်စနစ်ရှင်တန်စင်မြို့အုပ်ချုပ်သူပြောင်းလဲမဟုတ်ပဲဖက်ဒရယ်ပြည်သူ့တိစားဖြစ်သည်ဆိုသောကြေညာချက်သည့် KNU ရည်တည်ချက်နှင့်ထပ်တူကြကြောင်းဘရိုစော်တော်နီကပြောဆိုပါတယ်။NUG နဲ့ NUCC ထုတ်ပြန်ကြတဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်ယက်တီချက်အခိုင်အမာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးဘယ်ကစပြောရမလဲဆိုရင်ပြီးခဲ့တဲ့ကျွန်တော်ဖြတ်တမ်းမှုအတွေ့အကြုံရကျွန်တော်တို့ကနိုင်ငံနဲ့ပတ်သက်ပြီးအခက်အခဲချက်တဲ့တွေ့ကြုံလာပြီးဆိုရင်စေအုပ်စုဘက်ကသူတို့အမြဲတမ်းပဲမရှိုးနိုင်တဲ့တက်ပြဟောင်းကိုပြန်ပြန်ပြီးဖွင့်နေကြတယ်။ကျွန်တော်မှာပြောရကရှင်တဲ့ဆရာနာရှင်ဖေးအနာရှင်စနစ်မျိုးကိုဆိုကျွန်တော်တို့တိုင်းပြည်ကရှင်းထုတ်ရမယ်။ဘာဖြစ်လို့လဲဆိုအုပ်ချုပ်သူအစိုးရတစ်ဖွဲ့ကိုပဲပြောင်းလဲနိုင်မယ်ဆိုရင်ကျွန်တော်တိုင်းပြည်ရဲ့တွေ့ကြုံနေရတဲ့အတိုင်းပြည်အနေထားကနောက်ထပ်အနာရှင်တွေပေါ်ပြီးပေါ်တက်ဖွဲ့ပြီးတက်ဖွဲ့မဆုံးနိုင်တဲ့တန်တရာကြီးကိုလဲနေတာဖြစ်တယ်ဟုဘရိုစော်တော်နီကပြောဆိုပါတယ်။အကြမ်းဖက်စစ်တပ်သည်နှစ်ပေါင်း60ကျော်80နီးပါးတွဲဆောင်ဆွေးနွေးဟုပြောဆိုလာတော့လဲနောက်ဆုံးမှလက်နက်ကင်ဖြည့်ရှင်းခြင်းနဲ့အာဏာသိမ်းခြင်းတို့ဖြစ်တာအဆုံးသတ်ကြောင်းထို့ကြောင့်စစ်မှန်သောတွဲဆောင်ဆွေးနွေးဖြစ်ပေါ်ရန်မှာအချက်လေးချက်မရှိဘဲမဖြစ်နိုင်ကြောင်း၎င်းကရှင်းပြပါတယ်။နိုင်ငံတကာတိုင်ဝန်နဲ့ကမ္ဘာအတိုင်းဝိုင်းကတောင်းဆိုနေတဲ့တွဲဆောင်ဆွေးနွေးဆိုတာကျွန်တော်တို့ဘယ်တော့မှမငြင်းဘူးတိုးတော်လည်းပဲပြီးခဲ့တဲ့တွဲဆောင်တွေကသွန်သင်လာခဲ့တဲ့ပုံမှာတော့တွဲဆောင်ဆွေးနွေးပွဲဆိုတာပုံစံတစ်မျိုးနဲ့လုပ်ရမှာသေးကြတယ်။အဲဒါကြောင့်မို့လို့ကျွန်တော်အဓိကအားဖြင့်ကရင်မျိုးသားစီအောင်ရည်တည်ချက်ကတွဲဆောင်ဆွေးနွေးပွဲဆိုတာမငြင်းဘူး။ဒါပေမဲ့ဖြစ်ပေါ်လာမဲ့တွဲဆောင်ဆွေးနွေးပွဲဆိုတာကဒီချက်လေးချက်ကိုငြင်းပယ်လို့မရဘူး။ဒါကိုလက်ခံရမှာဖြစ်တဲ့ဥပဒေစော်တော်နီကရှင်းပြပါတယ်။ KNU ကတောင်းဆိုသည့်အချက်လေးချက်မှာနံပါတ်၁စစ်တပ်နေဖြင့်နိုင်ငံရေးမှစွန့်ခွာပြီးကာကွယ်ရေးတော်ဝင်ထမ်းဆောင်ကအယက်သားအုပ်ချုပ်မှုအောက်မှရှိရမည်ဖြစ်ကြောင်း၎င်းကပြောတယ်။တဲ့ချက်ကစစ်တပ်ကနိုင်ငံကဆွန့်ခွာပြီးတော့ကျွန်တော်တိုင်ပြည်မှာရှိလာမဲ့စစ်တပ်ပဲပြောပြောကာကွယ်ရေးဖွဲ့စည်းကပဲပြောပြောကျွန်တော်ပြည်ပရန်ကလည်းရင်ကျန်တဲ့ဟာကိုလုံးဝကင်းစင်ရမယ်ပြီးတော့ကျွန်တော်တို့အသွင်ပြောင်းပြီးတော့ကျွန်တော်ပြည်အောင်စုတစ်ခုလုံးကိုကာကွယ်ပေးမဲ့ပြည်အောင်စုတပ်မတော်ဖြစ်သွားဖို့ဦးတည်ပြီးလုပ်သွားမယ်ဒီတပ်မတော်ကလည်းရတအုပ်ချုပ်မှုအောက်မှာရှိရမယ်ဒါကတဲ့ချက်ကိုရှင်းပြပါတယ်ဒုတိယချက်အနေနဲ့စစ်တပ်ကတပ်ဖြတ်ခဲ့အလူတူပေါ်ရက်ဆက်တပ်ဖြတ်မှုများကိုပြင်းငိမ့်မရပဲပြစ်မှုအလုံးအတွက်တာဝန်ယူတာဝန်ခံမှုရှိရမည်ဖြစ်ကြောင်းရှင်းတွင်လည်းတရားမျှတမှုလုံဆောင်မည်ဖြစ်ကစစ်တပ်ကလည်းလက်ခံမည်ဖြစ်ကြောင်း၎င်းကဆိုပါတယ်တတိယချက်အနေနဲ့မြန်မာနိုင်ငံကို Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေဖြင့်ရှင်းဆက်သွားမည်ဖြစ်ပြီးရင်းချက်ကိုစစ်တပ်ကလက်ခံမည်ဖြစ်ကြောင်း၎င်းကဆိုတယ်ကျွန်တော်တည်ထောင်မဲ့တိုင်းပြည်ကဘယ်တော့မှ2008လိုစေအုပ်စုကိုအာဏာဆက်ပေးပြီးတော့စစ်အာဏာရှင်စနစ်ကိုတတ်ဆိုးရှင်မဲ့ဟာမျိုးကိုမဖြစ်စေဘဲကျွန်တော်တို့လုံအောင်ပြောက်ကင်းပြီးကျွန်တော်တို့တိုင်းပြည်ကို Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေအစ်တဲ့တွားရမှာကိုလုံအောင်လက်ခံရမှာဖြစ်တဲ့ဥပဒေစော်တော်နီကရှင်းပြပါတယ်နံပါတ်၄ချက်နေဖြင့်မြန်မာနိုင်ငံဖြစ်စဉ်များတွင်အထူးသဖြင့်တွဲဆောင်ဆွေးနွေးပွဲများတွင်နိုင်ငံတကာကပါဝင်ပတ်သက်မည်ဖြစ်ကြောင်း၎င်းကထောက်ပြပါသည်။နောက်ဆုံးချက်ကတော့ကျွန်တော်ပြည်အောင်စုကိုတိစောက်ပြီးဆိုတော့တိစောက်မယ့်အဆင့်တွေအများကြီးရှိတဲ့အချိန်ယူရမှာလည်းဖြစ်တယ်။ဒီဟာတွေကကျွန်တော်တကယ့်ကိုဆွေးနွေးပွဲတွေအများကြီးလိုအပ်တယ်။ဒီဆွေးနွေးပွဲတွေကကျွန်တော်တို့ရှင်းတယ်ကျွန်တော်တောက်လျှောက်ပြောနေတာကျွန်တော်အတွေ့အကြုံရကတော့နိုင်ငံတကာမပါဝင်ဘဲနဲ့ဒီလိုနဲ့စကားပြောရတာကျွန်တော်အတွေ့အကြုံမှမရေတွက်နိုင်အောင်ဖြစ်နေတော့ကျွန်တော်တို့ကဒါကနိုင်ငံတကာပါဝင်ပတ်သက်မှုဖြစ်တည်လာမယ်ပါဝင်ရမယ်အဲ့ဒါမှလုံခြုံစိတ်ချတွဲဆောင်ဆွေးနွေးပွဲဖြစ်လာမှာဖြစ်တယ်။အဲ့ဒါတွေမရှိဘဲနဲ့ဘယ်လိုမှလက်ခံလို့မရဘူး။ဒါကြောင့်မို့ကျွန်တော်ဘယ်တော့မှနောက်ပြန်မလှည့်ဘူး။ဆရာနာရှင်စနစ်နဲ့ဘယ်ယာနာရှင်စနစ်မဆိုချုပ်ငိမ့်ပြီးတော့ကျွန်တော်တိုင်းပြည်ကိုအတွင်တန်စနစ်တဲ့ system change ဆိုတဲ့အဲ့ဒီကိစ္စနဲ့ပဲ UTV လုံဆောင်သွားမယ်ဆိုတာပြောရဲတယ်ဟုဘရိုစော်တော်နီကရှင်းပြပါတယ်။ဆရာဆိုနေဖြင့်တွဲခွဲလန်းစဉ်ဖြင့်တိုင်းတန်လက်နဲ့ကိုင်းဖွဲ့တွေကိုခေါ်ယူတွဲဆောင်လို့ရှိပြီးတနတ်တန်တိတ်ပြီးတော့အခွင့်အရေးများပေးလို့ရှိကြောင်းရင်းတို့အခွင့်အရေးပေးမှုများတင်ရခင်ဆရာနာရှင်မဲပြပစိုးလန်းစဉ်သားဖြစ်ပြီးလုံးဝဆန့်ကျင်လက်မခံကြောင်း၎င်းကဆိုပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့လုံနေကြမဲပြပစိုးပြန်ပြန်ပြီးတော့အခါတရာဝင့်နေကြတိုင်းဟိုအဖွဲ့ကိုခေါ်တွေ့လိုက်ဒီဘက်ကိုခေါ်တွေ့ပြီးတော့ဟိုနာပေးမယ်ဒီနာပေးမယ်ခမရတနတ်တန်တိတ်ရင်ပြီးတော့ဆိုရအချိုးမျိုးတွေနဲ့လည်းကျွန်တော်ရှိမှန်းကျင်တဲ့ကလုံးဝကို क्वे ပြနေပါတယ်။အဲ့ဒါကျွန်တော်ပုံကြီးမှန်းချက်နဲ့လဲစန့်ကျင်နေရဲ့အဲ့ဒါကိုလုံးဝလက်ခံနိုင်စရာအကြောင်းမရှိဘူး။ဘာကိုပိုင်အုပ်ချုပ်ခွင့်ဟိုနယ်မြေလေးချမ်းပေးလိုက်ဒီနယ်မြေလေးချမ်းပေးလိုက်ကျွန်တော်ရှိမှန်းချက်နဲ့ဖီလာစန့်ကျင်နေလို့ပြောစရာကိုမလိုတာအဲ့ဒါကြောင့်မလို့ကျွန်တော်ပြောချင်တယ်ဒီလိုတက်ပြဟောင်းနေထက်ခါတက်ခါမကောင်းတဲ့ညင်ဆိုးတွေနဲ့လုံနေတာကိုကျွန်တော်ဘလို့မှလက်ခံနိုင်စရာအကြောင်းမရှိတော့ဘူး။ကျွန်တော်ပြပြတော်တော်ညင်ပယ်တယ်ဟုဘရိုစော်တော်နီကရှင်းလင်းပြောဆိုခဲ့ပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ဖူးတလင်းမျိုးမိသက်ဦးစီးမှုအပါအဝင်ဝန်တန်း၁၈ဦးထက်မင်းကိုပကပထိန်သိမ်းဆွဲတဲ့ဇကိုင်းနိုင်ဖူးတလင်းမျိုးမိသက်ဦးစီးဌာနဦးစီးမှုပါဝင်ဝန်တန်း၁၈ဦးထက်မင်းကိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကပကဖမ်းဆီးထိန်သိမ်းလိုက်ပါတယ်ဖူးတလင်းမျိုးမိသက်ဦးစီးဌာနရုံးကိုယမနေ့ဩဂုတ်လ9ရက်နေ့3:35မိနစ်ခန့်မှာ
မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်ပြီးနန်းစီပြန်ဝန်ထမ်းများနဲ့မိသားစုဝင်ဆက်ရှင်ကိုဖမ်းဆီးထိန်းသိမ်းလိုက်ခြင်းဖြစ်သည့်သတင်းရရှိပါရယ်အလုံး20ကျော်ရှိရဲ့နှစ်ယောက်ကထွက်ပြေးသွားတဲ့ကျန်တဲ့သူကစီပြန်လုံမယ်ဆိုပြီးလိုက်လာခဲ့တာအခုလိုမျိုးနယ်မြေကိုပို့ပြီးပြီးဟုပြည်သူ့ကာကွယ်ရေးဘော့တပ်ကပြောပြပါရယ်ထွက်ပြေးသွားသူနှောင်းကိုလိုက်လံဖမ်းဆီးခြင်းမပြုလုပ်ဘဲတမင်လွှတ်ပေးလိုက်ခြင်းဖြစ်ပါရယ်သူတို့မှလက်နက်မပါတဲ့အတွက်ကျွန်တော်တို့ပြစ်ဖမ်းစာကာကွယ်ရေးဘော့တပ်ကပြောပြပါရယ်ဘူတလင်းမြို့မိသက်ဦးစီဌာနဦးစီမှုနဲ့ဝန်ထမ်း73ဦးမိသားစုဝင်ချို့ပါဝင်ဆက်ရှိအုပ်ထိန်းသိမ်းခံခဲ့ရခြင်းဟုသတင်းရရှိပါတယ်။ထို့ပြင်မိသက်ဦးစီဌာနရုံးမှမိသက်ကားနှစ်စီးကိုလည်းကာကွယ်ရေးတပ်ဖွဲ့တွေကယူဆောင်ခဲ့ကြပြီးကားရုံးလူများကိုပါလုံခြုံသည့်နေရာသို့ပို့ဆောင်မိဖြစ်ကြောင်းသိရတယ်။အသေးစိတ်အခြေအနေကိုသိရှိနိုင်ရန်ဘူတလင်းမြို့နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံဖုန်းဆက်သွယ်မိများလည်းဒီလိုမှဆက်သွယ်မိရသေးပါ။ရှင်နေအောက်ကဆာရှင်နေမှာစစ်ကောင်စီ190ကန်းကဘူတလင်းမြို့နီးပတ်ဝန်းကျင်ကြေးရာတွေကိုစစ်ကြောင်းထုတ်ဝင်ရောက်နေသည့်ဒေသကာကွယ်ရေးဘော်များကပြောပါရရှင်။ဆလပြေတွေ့ချင်းမြို့နယ်ကြာအရွာသား6ကိုစစ်တပ်ကပြစ်တပ်ပြီး PDF ယူနီဖောင်းများဝစ်ဆင်ပေးကဝါရဖြန့်ဆွဲတဲ့တွင်မန္တလေးတပိတ်ချင်းမြို့နယ်ကြာအရွာသား6ကိုကျန်းဖတ်စစ်တပ်ကဖမ်းဆီးတပ်ဖြတ်ပြီး PDF ယူနီဖောင်းများဝစ်ဆင်ပေးကဝါရဖြန့်ခဲ့ကြောင်းတပိတ်ချင်းမြို့နယ်ပါကဖာတာဝန်ရှိသူတပ်ကပြောပြပါရယ်။အောက်ကဆက်လျက်နေကအရာဝတီမြစ်ကြောင်းတိုင်းစံတက်လိုက်ဒီမိုကိုစီကိုလွန်ကျွင်းယူပေးရန်အရာ900ခန့်ရှိကျန်းဖတ်စစ်ကြောင်းသည်တပိတ်ချင်းမြို့နယ်တွင်ရှိကြရတွေကိုလှည့်ပတ်မွေးနောက်ဆက်စင်းကုန်ကြရလက်ပံကုန်ကြရမင်းကုန်ကြရနဲ့ကြာရည်ကြီးကြရမှနေနေကိုမိရှုဖြတ်စည်းခဲ့ကြောင်းထို့အပြင်မင်းကုန်ရွာ6တောက်ကို6ဦးကိုလည်းဖမ်းဆီးတပ်ဖြတ်ပြီးတကောင်းတိုင်နဲ့ပါကာဖာတပ်ဖွဲ့ယူနီဖောင်းတွေကိုဝစ်စင်က PDF 6ဦးကိုပြက်ခတ်ဖမ်းဆီးနိုင်ခဲ့သည့်ဝါရဖြန့်ခဲ့ကြောင်းသိရပါသည်ကြပ်ဖတ်စစ်တပ်ကယနေ့ထိအင်အားလုံးရင်ဖြင့်စစ်ကြောင်းထုံးဝင်ရောက်နေမှုကြောင့်ဒေသနေပြည်သူအများအပြားဒေါတောင်များထဲမှာစစ်ပေးရှောင်နေရပြီးစားဝတ်နေအခက်အခဲဖြစ်ပေါ်နေကြောင်းပြည်သူ့ကာကွယ်တပ်ဖွဲ့များနဲ့ထိတွေ့တိုက်ပွဲများလည်းကြပ်ဖတ်စစ်တပ်ကအထင်အားကလက်နက်မဲ့ပြည်သူတွေကိုအနိုင်ကျင့်မိရှို့ဖျက်ဆီးခိုးယူတပ်ဖြတ်နေခြင်းဖြစ်ကြောင်းသိရပါပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့စကိုင်းမြို့နယ်ကျွယ်ပုံရမပြူစောတိများစီးဝဲပြီးပြန်လာစဉ်မိုင်းဆွဲဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရွှဲတဲ့တွင်စကိုင်းတိုင်းစကိုင်းမြို့နယ်ကျွယ်ပုံရမပြူစောတိတွေကိုမိုင်းဆွဲပြီးဒရုန်းနဲ့ပုံကျဲတိုက်ခိုက်ရန်ပြူစောတိနှောက်တန်ရရှိပြီးတအုပ်သိမ်းဆုံးနိုင်ကြောင်းယူနီကုန်းဖြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတယောက်ကပြောကြားပါရယ်။ဩဂုတ်လ9ရက်နေ့3နိုင်ကန်ကစကိုင်းမြို့သို့ကားဆိုင်ကဲများဖြင့်ရိတ်ခါသွားဝဲပြီးကျွယ်ပုံရသို့ပြန်လာပြူစောတိတွေကိုမိုင်းဆွဲတိုက်ခိုက်ပြီးနောက်ဒရုန်းဖြင့်ပုံသီး3လုံးထပ်မံကျဲချတိုက်ခိုက်ခဲ့ရာပြူစောတိနှောက်ထိခိုက်ဒဏ်ရာရရှိပြီးတဲ့ဦးကိုဦးကောင်းထိတန်ရာပြင်းထန်ရရှိကတိတ်ဆုံးနိုင်ကြောင်းပြူစောတိများမှ၄၀မမလက်နိုင်ငယ်များနဲ့ရန်တပ်ဖြစ်ခတ်မှုများရှိခဲ့ကြောင်းသိရပါတယ်။မနေ့အစောပိုင်းရိတ်ခါသွားဝယ်ပြီးပြန်လာချိန်မိုင်းဆွဲပြီးဒရုန်းနဲ့ပုံထက်ချခဲ့တာမိုင်းထိထားတော့ဒီကောင်နဲ့အလုံးရှုံနေမှာကိုသိလို့ဒရုန်းနဲ့ပုံထက်ကျဲချခဲ့တယ်။ဒရုန်းနဲ့ချတာကထိခိုက်မှုမသိရသေးဘူး။မိုင်းထိရဲ့ပြုနယ်ဦးတွေကတဲ့ဦးကတော့ကောင်းထိပြီးသေးနိုင်တယ်ဟုယူနီကွန်းဖြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတွေကပြောကြားပါတယ်။အစောပိုင်းတိုက်ခိုက်မှုကိုယူနီကွန်းဖြောက်ကြားတပ်ဖွဲ့ယူနီကွန်းCarilla Foot Royal Falcon Phone STG 5 for Vetre စကိုင်းကိုင်ပကဖစကိုင်းကိုင်တိုင်ခုနှစ်တို့ပူပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါရရှင်။ဒရင်းချောင်းရလီကောင်ဒီလောက်ပါပဲရှင်။နောက်ဆက်အပိတ်ကြအတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချမ်းပြကြပါစေရှင်။